ကျမရှန်ကုန်မီဒီယာကနေနိုင်ငံကသတင်းဖြစ်တဲ့ရုရှားနိုင်ငံကမဟာမြို့ချစ်ဆေးရုံပွဲနေ့ VD စေးပြအခမ်းအနားကျင်းပရဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။89နှစ်မြောက်ဆိုဗီယက်ပြည်ထောင်စုရဲ့မဟာမြို့ချစ်စစ်ပွဲအောင်ပွဲနေ့ VD အထိမ်းအမှတ်အခမ်းအနားဖြစ်မေလ9ရက်တွင်မော်စကိုမြို့အင်ပြင်းဒီပင်ရုရှားနိုင်ငံကစေးပြခြေတပ်ပွဲတစ်ခုကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။အဆိုပါနှစ်ပတ်လည်ကွန်ပျူတာအခမ်းအနားတွင်တပ်ဖွဲ့ဝင်များနဲ့တက်ရောက်လာသောဧည့်သည်တော်များအားရုရှားနိုင်ငံသမ္မတဗလာဒီမာပူတင်ကမင်းကွန်းပြောကြားရာတွင်နာဇီဝါဒကိုချေမှုန်းပစ်ခဲ့ရရဲကျွန်တော်တို့အပေါ်ဒုတိယရန်ဆောင်မှုကိုနှိမ်နှင်းခဲ့ရရဲကိုနောင်လာလောင်သားတွေအမြဲအမြဲရနေဖို့ဆက်လက်ထိန်းသိမ်းသွားရမယ်တာဝန်ရှိပါတယ်ဒီလိုကြောက်မဖွဲ့ကမ္ဘာလုံးဆိုင်ရာစစ်ပွဲတွေနောက်ထပ်တစ်ဖန်ထပ်မံမပေါ်ပေါက်လာဖို့တက်နိုင်သမျှအစွမ်းကိုလိုသွားရမှာပါလို့ဆိုပါတယ်ရုရှားနိုင်ငံဟာဒန်းတူညီများပြီးတီးခြားလွတ်လပ်သောလွန်ကျော်ရေးစနစ်တစ်ခုဖြင့်ဖန်တီးနိုင်ရန်အတွက်အစစ်တစိုက်ကြိုးပမ်းလှုံ့ဆော်ခဲ့ပြီး၎င်းမှာကမ္ဘာအတိုင်းအဝန်တစ်ခုလုံးအတွက်အလွန်အရေးပါသောစနစ်တစ်ခုဖြစ်ကြောင်း၎င်းကဆိုပါတယ်။ပူတင်ကပြီးခဲ့သောနှစ်ဒီဇင်ဘာလတွင်ရုရှားနိုင်ငံဟာလုံခြုံရေးဆိုင်ရာအာမခံချက်သဘောတူညီမှုတစ်ခုပေးရန်အဆိုပြုခဲ့ပုံနဲ့တစ်ဖက်နဲ့တစ်ဖက်အကျိုးစီးပွားများကိုထယ်သွင်းစဉ်းစားပြီးရိုးသားဖြောင့်မတ်တဲ့တွေ့ဆုံဆွေးနွေးပွဲတစ်ခုပြုလုပ်ရန်အနောက်နိုင်ငံများအားတောင်းဆိုခဲ့ဖို့အကြောင်းကိုပြန်ပြောင်းရှင်းပြခဲ့ပါတယ်။သမ္မတပူတင်အမေကိုမပြောကြားမီရုရှားနိုင်ငံကာကွယ်ရေးဝင်ကြီးဌာနဝင်ကြီးစာဂျီရှိုဂူကအနေရအမိုးပွင့်လီမိုစင်းကားပေါ်မှာနေပြီးရှင်ပြင်းဒီတွင်တန်းစီနေရာယူထားသောရုရှားတပ်ဖွဲ့ဝင်များကိုလက်လက်စစ်ဆေးခဲ့ပြီး၎င်းတို့အားပျော်ရွှင်ဝမ်းမြောက်ဖွယ်စစ်အောင်ပွဲတွင် Victory Day အခါသမယဖြစ်ပါကြောင်းစုမုံကောင်းတောင်းခဲ့ပါသည်။ထို့အခါဝစ်ဆုံပြစ်ဝစ်ဆင်ထားသောရုရှားကွန်ပျူတာတပ်ဖွဲ့များကပေးတဲ့စုနဲ့ပြေးပါစေဟုပြီးပြန်လည်ကြွေးကြော်ခဲ့ကြောင်းသိရပါသည်။အဆိုပါစစ်ပြပွဲတွင်ရုရှားတပ်ဖွဲ့ဝင်1,000ကျော်ဟာအဖွဲ့ဝင်စုဖွဲ့မှုပုံစံ33ဖွဲ့ဖြင့်ရှင်ပြင်းဒီကိုဖျက်၍ခြေတက်အလေးပြုခဲ့ကြပြီး၎င်းတို့နောက်တွင်ခင်မီစစ်လက်နက်များနှင့်စစ်ပတ်သုံးပစ္စည်းကရီယာများတင်ဆောင်ထားသောစစ်ရင်တန်းကြီးကလိုက်ပါခြေတက်ခဲ့ကြောင်းသိရပါသည်။စစ်ရေးပြပွဲကိုအချိန်တနာအကြာခန့်အကျဉ်းမှပြုလုပ်ခဲ့ကြောင်းနှင့်ရာသီဥတုဆိုဝါမှုကြောင့်လေကြောင်းချီဂုံပြူအလေးပြုမဲ့အစီအစဉ်ကိုပယ်ဖျက်လိုက်ရကြောင်းသိရပါသည်။ဂုံပြူတပ်ဖွဲ့များခြေတက်အလေးပြုပြီးနောက်သမ္မတပူတင်ဟာခရမ်လင်နန်းတော်အပြင်ဘက်တွင်တည်ရှိတဲ့အလက်ဇန္ဒားဥယျာဉ်ရှိအညာတရစစ်တီကူဘိမ်းမှန်တွင်လွမ်းသူပန်းဝေချခဲ့ကြောင်းစင်ဝါကဖော်ပြထားပါရဲ့ရှင်။